အားလုံးပဲမင်္ဂလာပါဒါဆိုရင်ဒီချေတို့စက်ကြည့်ကြမယ်เนาะအဲ့တော့ဒီချေကအခုထည့်ထားတယ်ဒီချေပေးရတမ်ပလိတ်တွေကိုပဲဆက်ပြီးတော့အသုံးပြုရမယ်ပေါ့เนาะတကယ်လို့ default template သုံးချင်တဲ့သူကလည်းသုံးပေါ့เนาะအာဒီချေကတော့ဒီလိုမျိုး unit နှစ်ခုခွဲထားတဲ့အနေထားကိုပဲသုံးလိုက်မယ်ပေါ့ရမယ်เนาะဒါဆိုရင်ဒီချေ structure analysis default metric ကိုအသုံးပြုမယ်အဲ့တော့များသောဖြင့်ချေတို့က metric တွေနဲ့သွားတယ်အာကိုရီဗမာတွေကတော့ဖိချင်းယူနစ်နဲ့အသုံးပြုကြရပေါ့နော်ဒါကိုကဘယ်ယူနစ်နဲ့ပဲဆွဆွဲဆွဲပုံဆွဲနေရတော့ဒီဟာပဲယူနစ်လေးပဲကွဲဝမယ်ပေါ့နော်အဲလောလောဆယ်တော့ level grid ချင်းနေမှာတော့ check က default metric ရဲ့ချင်းနေလေးကိုပြပြမယ်အာ default metric နဲ့သွားမယ်ပေါ့နော်အာနောက်ပိုင်းတကယ်လို့ default သုံးတဲ့ခါကျရင်လည်း check ပြပြပေးမယ်ပေါ့နော်ဘယ်လိုကွာခြားချက်ရှိလဲပေါ့အဲ့တော့ခြေက default metric လေးကိုအရင်ဆုံးသုံးလိုက်မယ်အဲ့တော့ structure analysis default metric လေးကိုဖွင့်လိုက်မယ်အဲ့တော့ template လေးကိုစဖွင့်လိုက်ပါဒါဆိုရင်ခြေတို့ဒီမှာ template ရဲ့ version က2016ဒီခြေသုံးတဲ့ software က2019ဖြစ်တဲ့အတွက် upgrade လုပ်နေလိမ့်မယ်ညမယ်နော်2016တမားဆိုရင်တော့ကိစ္စမရှိဘူးတန်းပွင့်သွားလိမ့်မယ်ခြေတို့ version အနေနဲ့အမြင့်နဲ့ခြားရဲမှာတော့ခြေတို့ upgrade လုပ်တဲ့အနေထားလေးတော့စောင့်သေးပါညမယ်နော်အဲ့တော့သူ template လေးပွင့်လာပါလိမ့်မယ်။ဒါဆိုရင်ဒီချေတို့ဘောနော်ဒါဆိုရင်သူက template စပွင့်တဲ့အနေထားမှာ drafting 1ဆိုတဲ့အနေထားကိုရောက်နေလိမ့်မယ်။ချေတို့ drafting 1အနေထားကိုမသုံးဘူးလောလောဆယ် structure ရဲ့ plan တွေက level 1ကိုသုံးမယ်။ရမယ်နော်။ဒါဆိုရင်ဒီ drafting ဒါဒီချေ2019မှာဆိုရင်သူကဖွင့်ထားတဲ့ view တွေမှန်သမျှဒီအပေါ်ဘားထဲမှာပေါ်လာတယ်ပေါ့နော်။2016မှာဆိုရင်တော့မပေါ်ဘူး။ရမယ်နော်။drafting နေသားလေးကိုတော့ check ဖြတ်လိုက်မယ်။ဒါဆိုလို့ရှိရင် check structure ရဲ့ plan တွေက level 1နေသားကိုစသွားလိုက်မယ်။ရမယ်နော်။ဒါဆိုရင် structure ဆွဲမှာဖြစ်တဲ့အတွက် check ရရဲ့ tab ထဲမှာ structure tab ကိုရင်ဆုံးသွားမယ်။ရမယ်နော်။ structure နဲ့သက်ဆိုင်တာဆွဲမှာဖြစ်တဲ့အတွက် structure tab ကိုသွားမယ်။ပြီးရင် project browser ရဲ့ structure plan တွေက level 1လေးကိုစဖွင့်ထားမယ်။ရမယ်နော်အဲ့တော့ခြေခု property project browser ကိုစပြီးတော့ပြောပြမယ် level grid ဆိုတဲ့အနေထားကိုပြောပြတော့မှာဖြစ်တဲ့အတွက်အဲ့တော့ခြေတို့ project browser ရဲ့ view all မှာခြေတို့ဒါ structure template ဖြစ်တဲ့အတွက် structure plan လို့ပေါ်နေလိမ့်မယ် archi template ဆိုရင်ဒီနေရာမှာ floor plan လို့ပေါ်နေလိမ့်မယ်ဒါ structure template နဲ့ archi template ကွာခြားချက်ပေါ့နော်ပြီးသွားရင်ခြေတို့က 3D view နေထားတာစတွေ့ရလိမ့်မယ်ပြီးရင်ခြေရော elevation စတွေ့ရလိမ့်မယ်ရမယ်เนาะအဲ့တော့ project browser ရဲ့မှာအဓိကကဘာသုံးမလဲဆိုရင် structure plan သုံးမယ် 3D view သုံးမယ် elevation သုံးမယ်အဲ့တော့ဒီတွေက view တစ်ခုခုသွားခြင်းရင် double click နှစ်ချက်နှိပ်ပြီးတော့သွားမယ်ရှေ့မှာလည်းခြေပြပြထားတယ်ရမယ်เนาะအဲ့တော့တစ်ခုရှိရက structure plan ထဲမှာ default ပေးထားတဲ့အနေထား plan က level 1နဲ့ level 2ပေးထားတယ်ကျေတော့ level 1 analytical level 2 analytical plan ကိုမသုံးပါဘူး။ဘာလို့လဲဆိုရင်ဒီ share ရဲ့ဒီရဲ့မှာ structure model လေးတွေကိုကျေတော့ဆွဲယူတော့ပဲရတယ်။ analyze လုပ်တဲ့အပိုင်းကကြတော့တခြား software အကူကိုသုံးရတာဖြစ်တဲ့အတွက်အဲ့ဒီဘိုင်းကတော့တစ်ဘိုင်းပေါ့နော်။အဲ့တော့ analytical ဆိုတဲ့ plan ကိုမသုံးဘူး။လောလောဆယ်က level 1 level 2ကိုသုံးမယ်။ညမယ်နော်။ပြီးတော့ site plan ရှိရဲ့ဒါကကြတော့ကိုဆွဲတဲ့building mode no structure building structure project ရဲ့ site plan နေထားကိုဆွဲချင်ရင်တော့ site plan view လေးကိုသွားရမယ်နော်ဒါပြီးသွားရင် 3D view ကြည့်ချင်း 3D view သွားလို့ရတယ်ပြီးတော့ elevation ကအရက်လေးမျက်နှာပေးထားရဲ east north south west ရမယ်နော်ဒီ elevation တစ်ခုခုတွေကကိုကြိုက်တာကိုတစ်ခုခုသွားလို့ရတယ်ရမယ်နော်ဒါဆိုရင်ဒီချေတို့အခုဖွင့်ထားတာက structural plan ရဲ့ level 1ကိုဖွင့်ထားတာဖြစ်တဲ့အတွက် property မှာ structural plan ဆိုပြီးတော့ပြောနေလိမ့်မယ်ရမယ်နော် elevation ကိုသာ click ပြီးသွားလိုက် elevation လို့ပြောနေလိမ့်မယ်အဲ့တော့ဒါက view နေထား project browser property နေထားကိုခြေပြပြရပါရမယ်နော်ဒါဆိုရင် structure plan level 1ပဲဖြစ်ဖြစ် level 2ပဲဖြစ်ဖြစ်ခြေတို့နှစ်ချက် click ပြီးတော့သွားကြည့်ကြည့်လိုက်ခြေတို့ရဲ့ဒီမှာအလုံးလေးရေးစပြီးတော့တွေ့ရပါလိမ့်မယ်အလုံးလေးလေးခုပေါ့နော်ခြေရော structure template မှာကြာတော့အလုံးလေးလေးခုရဲ့အခေါ်ဝော်လေးတွေကိုရေးထားပြီးရဲ့ archi template မှာတော့အခေါ်ဝော်မပါဘူးဒီလိုအလုံးလေးပဲတွေ့ရရမယ်နော်အဲ့တော့အပေါ်မှာအောက်မှာတစ်ခုရှိရဲ့ဘေးပညာရှိရဲ့ဒါဆိုရင်အဲ့ဒါလေးကြာ elevation လေးပါ east ပါကြည့်ကြည့်နော် north west source elevation
ရမယ်နော်။ဒါဆိုရင်ဒီချေတို့ကဒီကိုယ့်ရဲ့ဒီ background view မှာအာတခုခုကိုချဲကျင်နေဆိုရင်ချေတို့ရဲ့ mouse ကဝီးနဲ့ချေတို့ရှေ့တို့ရင် zoom ချဲတယ်။နောက်ဆုံးရင် zoom ချုပ်တယ်။အဲ့ဒါလေးနဲ့သွားလို့ရပါတယ်။အဓိကကိုယ်အဓိကကြည့်ကျင်တဲ့နေရာကိုသွားထောက်ပြီးရင်ဝီးနဲ့ရှေ့တို့ပြီးရင်ဝီးနဲ့နောက်ကိုဆော့ဒါဆိုရင် zoom ချုပ်ချဲလုပ်လို့ရပါလိမ့်မယ်။ရမယ်နော်ဒါဆိုရင်ဒီ is not software elevation လေးတွေကိုဘယ်မှာတွေ့ရလဲဆိုရင် plan view တွေမှာတွေ့ရတယ် level 1ပဲဖြစ်ဖြစ် level 2ပဲဖြစ်ဖြစ်ပေါ့နော်အဲ့ဒီနောက်ကအလုံးလေးတွေကတခါတည်းရမှာအဝိုင်းလေးတွေမဟုတ်ပဲ၄ရောင်ဖြစ်တာမျိုးရှိရယ်အဲ့တော့အဝိုင်းပဲဖြစ်ဖြစ်၄ရောင်ပဲဖြစ်ဖြစ်ဒါကကြောင့်ခြေတို့ကelevation လေးတွေပါရမယ်နော်ဒါဆိုရင်ဒီမှာသူ့ရဲ့အချွန်လေးတွေ့လိမ့်မယ်ခြေတို့တန်းအချွန်လေးပေါ့နော်ဒါဆိုရင်ဒီမှာအနက်ရောင်လေးနဲ့ပြနေရဒီဘက်ချမ်းဆိုရင် e ဆိုရင်တို့ဒီဘက်ချမ်းကိုကြည့်ရပါဒါဆိုရင် work ဆိုရင်တို့ဒီဘက်ချမ်းကိုကြည့်ရယ်အာ not ဆိုလို့ရှိရင် out ဘက်ကိုကြည့်ရယ် source ဆိုလို့ရှိရင်အပေါ်ဘက်ကိုကြည့်ရယ်ဒါဆိုရင်သူက elevation နေထားက၄ဘက်၄ရံကိုတို့ခြုံငုံကြည့်နေရပါရမယ်နော်ဒါဆိုရင်ဒါက floor plan နေထား structure plan ပေါ့နော် structure plan နေထားမှာတွေ့ရတဲ့နေထားရမယ်နော်ဒါဆိုရင် elevation တစ်ခုခုကိုခြေတို့ဖြန့်ကြည့်လိုက်တယ် double click နှိပ်ပြီးတော့သွားလိုက်တယ်ဆိုရင်ခြေတို့ကခုနလိုမျိုးအလုံးလေးလေးလုံးမတွေ့တော့ဘဲနဲ့ဒီလို line လေးနှစ်ခုပဲတွေ့ရပါလိမ့်မယ် level 1 level 2ဆိုပြီးတော့ဒါဆို property မှာက elevation ဆိုပြီးတော့စပေါ်လာပါလိမ့်မယ်ရမယ်နော်ဒါဆိုရင် plan view သွားရဆိုလို့ရှိရင်ဒါ2019မှာခြေကအပေါ်ဘိုင်းရန်လေးမှာပေါ်နေရဖြစ်တဲ့အတွက်ဒီလိုလေးရသွားလို့ရတာရမယ်နော်တကယ်လို့2016တမားကြာအပေါ်ပိုင်းရမပေါ်တာဖြစ်ရတဲ့ခြေတို့ကသွားချင်ဒီကနေနှစ်ချက်ကလေးနှစ်ချက်ကလေးနှစ်ချက်ကလေးဒီလိုမျိုးသွားရမှာပါရမယ်နော်ဒါဆိုရင်ခြေတို့ floor structure ရဲ့ plan နေထားဆိုရင် elevation အလုံးလိုက်လေးတွေ့ပြီးတော့ဘောနော်သူ့ရဲ့ elevation နေထားကိုသွားလိုက်ရင်တော့ခြေလို့ခြေတို့ဒီလိုမျိုး level ကိုဖော်ပြနေရဲ့ level line လေးနှစ်ခုပဲမြင်ရပါလိမ့်မယ်ရမယ်နော်ဒါဆိုရင်ဘယ် template ပဲဖြစ်ဖြစ်ဒီ share ကိုဖွင့်လိုက်တာနဲ့ level 1 2ကတော့ default ပေးထားပြီးသားပါရမယ်နော်ဒါဆိုရင်ဒီ elevation ကိုဖွင့်လိုက်တာနဲ့ share တို့ဒီမှာ level 1 level 2နှစ်ခုတွေ့ရတယ်ဆိုရင်ကိုယ့်ရဲ့ဒီ structure ရဲ့ plan ထဲမှာ level 1 plan level 2 plan နှစ်ခုတွေ့ရပါလိမ့်မယ်ဒါ default ပေးထားတဲ့အနေထားပါရမယ်နော်ဒါဆိုဒီချက်ပေးတဲ့ template ပြင်ကိုကြိုက်တဲ့တစ်ခုကို archi template ပဲဖြစ်ဖြစ် structure template ပဲဖြစ်ဖြစ် construction template ပဲဖြစ်ဖြစ်ဖွင့်ကြည့်လိုက်ဒီလို level 1 2နှစ်ခုကအမြဲတမ်းပေးထားမှာပါရမယ်နော်ဒါဆိုရင်ဒီချက်တို့က project တစ်ခုစဆွဲရမယ်ဆိုရင်ပထမတစ်ချက်ကဘာလုပ်ရမလဲဆိုရင် template ဖွင့်ရပါမယ်အဲ့ဒီ template မှာကိုသုံးမဲ့ unit ကဘယ် template unit ကိုသုံးပါလဲရမယ်နော်ဒီချက်ဆိုရင် default လား default matrix လား structure analysis ကို default matrix သုံးချင်တာဖြစ်တဲ့အတွက် default matrix ကိုဖွင့်လိုက်တယ်ရမယ်နော်ဖွင့်လိုက်တာနဲ့ခြေတို့ကစပြီးသွားမယ်အနေထားက structure ရဲ့ plan ရဲ့ level 1 သို့မဟုတ် level 2 plan တစ်ခုခုကိုသွားဖွင့်ရမယ်နော်ပြီးသွားပြီဆိုရင် elevation view တဲ့က north လား east လားကိုကြိုက်တဲ့ elevation တစ်ခုခုကိုသွားဖွင့်ကြည့်ဒါဆိုရင်ခြေတို့ဒီလို level 1 2နှစ်ခု template အနေထားလေးမှာဒီလို default ပေးထားပါလိမ့်မယ်။ဒါဆိုရင်အဲ့ဒီ default မှာမှာခြေတို့ကဘာလုပ်လိုက်လဲ။ structure plan ထဲမှာရှိမရှိသွားကြည့်။ရမယ်နော်။ဒါဆိုရင်ဒီမှာ level 1 2ပေးထားတဲ့အတိုင်း structure plan ထဲမှာလည်း level 1 2ရှိရင် okay ပြီ။ရမယ်နော်။ပြီးမှရခြေတို့ဘာစလုပ်တော့မလဲဆိုလို့ရှိရင် default ပေးတဲ့ level နှစ်ခုကိုဘာလုပ်လို့ရလဲဆိုရင် edit လုပ်လို့ရပါတယ်။အဲ့တော့ level နှစ်ခု edit လုပ်တဲ့အနေထားကိုဆက်ပြီးသွားလိုက်မယ်ပြီးတော့မှဂျန်နဲ့အပိုင်းအောင်ဆက်သွားမယ်ရမယ်နော် level ဆက်ဆွဲတဲ့နေထားကိုသွားမယ်အဲ့တော့ခြေတို့က level ပေါ့နော် level ဆိုတာဘာလဲပေါ့ level ဆိုတာကဘယ်လိုမျိုးလဲဆိုရင်ဒီခြေတို့ structure ရဲ့ depth ထဲမှာ data ဆိုရဲ contextual depth ထဲမှာ level grid ပေးထားပြီးသားပါအဲ့မှာခြေတို့က project တစ်ခုဆက်ဆွဲပြီးဆိုတာနဲ့ level creation လုပ်တယ်ပြီးတော့ grid ကို creation လုပ်ပါတယ်ရမယ်နော်ဒါဆိုရင် level ဆိုတာဘာလဲ grade ဆိုတာဘာလဲကိုတည်ထိုင်ရပြီအဲ့တော့ level ဆိုတာကတော့ခြေတို့ကကိုဆွဲရဲ့ project ရဲ့အစအဦးမှာဘယ်နှစ်ထပ်ရှိလဲရမယ်နော်ဥမာနှစ်ထပ်လားသုံးထပ်လားစသည်ဖြင့်ပေါ့နော်ရှိရဲ့အထက်တွေမှန်သမျှကိုခြေတို့က level line နဲ့ခြေတို့ပေးပါတယ်ဒါဆိုရင်အရင်ဆုံးဘယ်လိုပြောမလဲအာ project ရဲ့အထက်အရေးအတွက်တောင်းခြေတို့က level ဆဆွဲလိုက်တဲ့အနေထားပေါ့နော် line ပေးလိုက်တဲ့အနေထားပေါ့ရမယ်နော်အဲ့ဒါကိုကြာတော့ level လို့ပြောရဲ now grid ကကြာတော့ဒါခြေတို့
plan view တွေအများဆုံးမှာမြင်ရတဲ့ grid line 1 2 3လို့ grid line ABCD လို့ပေါ့နော်ဒါလေးကြတော့ grid လို့ပြောတယ်ရမယ်နော်အရင်ဆုံး chair တို့က project တစ်ခုစဆွဲပြီဆိုရင် template အရင်စဖွင့်ပြီးရင် chair တို့ဘာလုပ်မလဲဆိုတော့ level ကိုစဆွဲတယ် grid ကိုစဆွဲတယ်ရမယ်နော်